阿拉文凭啦吧，伢过啊，今天光的，这个边边的，王奥吧，这个。哎，王奥，哎，回吧，还回。ไปว่ะเนาะอ่าจังหวะน้องรู้ยาได้สิโหลั่นลงมาจนเราสิมาไม่เอาหรอกเนาะเปลี่ยนมวยอยู่ไล่ลืมไปว่ะล่ะสอเปลี่ยนมวยอย่าตรุดีเจชิงวินไปสิอ่ะกูไอ้อ่ะลื่นไปแล้วมั้ยสิจนเราก็ดีอัมดูเกปวยไปลื่นไปอย่างเงี้ยเออปวยกองเนี่ยส่วนเนี่ยลื่นไปว่ะมั้ยกูอีกจนเราไม่ดูว่ะ
那边。妈 ，three five 吧，挂的这话 three， 这边边边啊 five 吧。来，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 给我说你米娃的面，边边也要，边干嘛了？边边嘞，边干的面嘛，边边嘞，剃掉的，撸剃不过面的，对吧？边边的嘛，青椒你他妈咋的？那米娃，然后，爆款的啊，打给他。四五万。给古水呢？哎，古滚青蛙来了！给，前面那个哎，那东方的阿七奥利加罗古来了。啊，本来你来天嘛拉面的，啊，你给我吃亏了。我买你包拉面的吧。呀。那几道料嘛。啊。呀，千块钱没收，上班都弄不多。好吧，有收也就也先买些你吧，好点。等一道西的，等一道嘛。等一道。给你们两个人接下来转一遍了。加油吧！嘿！五一吧这边。五，嘿！加油吧！五，嘿！一吧这哎呀！你看笑话呢？对，你们啊嘞，你看嘞，俺那也干了，喏，提前慢慢的做，围到了面对了。加油啊！快，一百秒。快！
A 5ပါဗျာ။ဟေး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 ။哎四八八你们三八八哎哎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 哎โอเคว่ะเจื้อป่ะบะเราเจี๊ยเลยสรเราจะรู้ใส่ไม่สู้เลยป่ะยาวาสิมายาวาเอ้ยว่ามีไม่ใช่ป่ะโอ้โอเคอาชีเยวินพาวเวอร์มายาซาบิก็တော့กูสวยเนาะตะลงปอกตัวไปอ่ะยาวา7 8ป่ะအာပဲနကန်ကျိတ်ရပြန်ဆဲတော့နော်ဆင်ထွက်ပါဦးဟုတ်ဘလို့ရှိလဲရှဲရရဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပြောလို့မရဘူးကွာပြင်ပြရလဲကောင်းတယ်ကွာလေးတို့ကလည်းကောင်းတယ်ကွာပြပါကိုလည်းကြီးရေလူလုံးမလို့ပြအောင်မလို့ပါလဲချင်းမွဲလေးပဲကြည့်ပါကဲကိုလည်းကြီးပါကိုလည်းကြီးကနံပါတ်မတက်ပါဘူးရေခွေးဟိုဟိုတယ်ဗျပိုက်ကတော့တော်တော်မမြင်အောင်ကြာယူပါလေเอ้ย7ပါ7ပါဗျာပြင်များမှာစပစ်ပါဝေးပြန်နော်7 8ပါရာယူပါเฮ้ยเอ้ยไอ้หลูไลน์มองมาชิ้นๆล้างน่ะတော့ကျွန်တော်တို့မไม่ใส่ဘူးเนาะသူလူတွေအဲ့လိုလိုင်းပေါ်မှာချင်းချင်းလောင်းရဲမပေးဘဲနဲ့ကျွန်တော်တို့ကပြောရည်ရှိပါတယ်နော်ကိုကကိုတိကျက်လုံးကြပါနော်ဒါလေးတော့ပြောချင်ပါပြဘာတူမှမယုံတော့မှမဟုတ်ဘူးနော်အာဒါအဲ့ဆက်ပြီးပါရာယူပါလိုင်းဆယ်ဘင်းဖြစ်သွားပါကြာအဲဘူးဆိုရင်တော့ဒီများစားပြီးတပတ်သွားတဲ့အတွက်တန်း7ဖြစ်သွားပါဗျာနော်ဒီများတန်းအထစ်အောင်လေး7ပါဗျာ7 8ပါရာဘီတပတ်ရာဘီတပတ်ရာယူပါ7 8 Oh.Damn.
ဆဲပေးပါဗျာကဲခုဆိုရင်တော့စပစ်ချိန်ပါဗျာเอาไว้เนาะเอาเนี่ยได้เอามาซาบิเช่แตม7มาเอาไว้7ละบาทเออဟုတ်တယ်ဗျာကျွန်တော်ပိုက်မှုတော့ကျွန်တော်လည်းဘယ်ဘာမှပြောတတ်ဘူးပိုက်ပျောက်နေတယ်ပိုက်ပျောက်တော့ပျောက်ပိုက်ပေါ့ဗျာရာဇဝင်ကဲရစပါယူရအားလေးအားလေးတရားကြားရပါရာဇဝင်ဟေးတန်း7ပါဗျာဆိုတော့လေးပင်ဆယ်ပင်ပါဒီများနောက်တစ်မှတ်ထက်တက်သွားပြီเนาะတိုင်းကိုထူပါမှန်ပါလားဗျအာတစ်ဖုန်းကသူ့အတူကင်ထားလားဗျအာတစ်ဖုန်းယူလို့မရပါဘူးเนาะโอ้ไลค์ไก่จ้ะเลยบ๊ายบายเฮ้ยวีบาร์เลยป๊าซาเลมาเฮ้ยไปแล้วนะแม่เซเว่นว้าวสอดตั้งกันให้มาอย่างยายูวาเฮ้ยว้าวแซมเบอร์ยาอยู่ว้าวเฮ้ยเลมินเซฟมาครับแซมเบอร์ว้าวโอเคไลน์ฟงปูพี่แล้วไลน์จ่าว้าวยาอยู่ว้าวเฮ้ยเนาะสวัสดีจ้ะแค่ชิ้นเปลี่ยนด้วยมาเนาะโอเคว้าวเอ้ยเอาเว้ยพี่มาเอาเว้ยเดี๋ยวตรุซับเว้ยไปชิมมั้ยกูเฮ้ยหนูกูละจี้ไปอ่ะอต้นตัดนี่ป่ะเว้ยชิ้นนี่อ่ะบลูอต้นตัดนี่เฮ้ยยาอยู่ป่ะแล้วสบายดียาอยู่ป่ะป่าวทีเนี่ยไม่ป่าวเฮ้ยว้าวยาอยู่ว้าวเฮ้ยเฮ้ยว้าวเฮ้ยว้าวอ๋ออต้นตัดจ้ะถ้าอยู่อ่ะยาอยู่ว้าวอ๋อถ้าตุ๊บตุ๊บขึ้นตาดิกูลุกตาบ่မိပါရယ်เนาะဩအောင်လေးကန်ချက်ပြင်းတဲ့အတွက်နောက်ကိုစင်ထွက်ပါတော့เนาะကုလေးယူလာနေရပွက်တိပါအိတ်အလဲပြောင်းပါဗျာအားထစ်စားပြပါမင်္ဂလာပါဗျာဟုတ်တယ်ဗျာ line ကျသွားတော့เนาะရှင်းဟုတ်ပြီဗျာဟုတ်ပါတယ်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 ပိုက်ကဘယ်နဲ့ပြီးလဲပိုက်က9ပြီရှိပါဟုတ်တယ်ပိုက်9ပဲပိုက်က9ပြီရှိပါဟေးဘာဘာဟိုးဒီ
ျွန်တော် live on sci-fi ဆိုရိုက်လိုက်တာပေါ်ပါလေဗျာเนาะအတွန်းတက်တွေကအဲ့လိုမျိုးမဟုတ်ဘူးတက်လို့ပေါ်လာတာเนาะ Let's go ဘာလဲအာနောက်ပွဲရှိโอเคပါကိုအေးကျေးဇူးတင်ပါတယ်ခင်ဗျာကိုဇဲထွက်အိုင်မောလောင်းတဲ့လူတွေတယောက်တယောက်သတိထားပါလားเนาะသူနိုင်သွားရင်ပြန်ပြီးတော့မပေးတာကြီးရှိပါတယ်เนาะကျွန်တော်တို့လာလာကြီးပြောနေကြတဲ့လူတွေရှိပါတယ်ဟုတ်ကိုကြည့်ကြပြီလားရှောင်ကြရှားကြပါเนาะဒါဆိုကျွန်တော်တို့တချို့လာပြောတယ်ကိုလည်းကြီးတယ်ကျွန်တော်တို့အဲ့မှာ line ပေါ်စာလာရေးလို့တဲ့ကျွန်တော်တို့အဲ့မှာလောင်းလိုက်တာကျွန်တော်တို့နိုင်နေနိုင်ပါပတ်စံမလွဲပြေဘူးနိုင်သွားမှာပါကိုလို့တာကိုရကိုယူပါနော်ကိုပြစ်ကိုခံပါနော်ကျွန်တော်တို့သိပါဘူးအာကြိုပြောပြရတာပါနော်ကိုကိုကောက်ကျွန်တော်ဘန်းပြီဗျာနော်အဲ့တော့ဒါကောက်တူနေနဲ့ကြောကျွန်တော်တို့ကတော့ဒါယုံကြည်မှုမရှိဘူးဗျာနော်အဲအကြောင်းပန်းလိုက်တာပါနော်ဘာလို့လဲဆိုတော့ဝါသနာရှင်နေစီကနေပြီးတော့အဲ့လိုမျိုးတွဲပေးပါဆိုပြီးတော့ငွေတွဲတာနဲ့ငွေတွဲရောက်တာနဲ့တခုနေဝိုင်းရင်ပဲတကယ်လောင်းကျင်တဲ့လူကနစ်နာပဲဗျာနော်အဲအကြောင်းပန်းလိုက်တာငွေတွဲပေးပါလေသူတို့အချင်းချင်းပြောတယ်အဲ့လိုတွဲပြီးွားရင်ဟိုကမပြီးတော့ဘူးအင်းအဲ့ခံမှာမဟုတ်ဘူးနော်အားကြောင့်ဘန်းလိုက်တာပါနော်အဲ့အကောက်အကောက်ကလည်းအကောက်တူပါဘိုးဘိုင်ကလည်းအကောက်တော့ပေါ့ကဲဒီဆိုရင်တော့ပြင်းများတမတ်တက်သွားပြီဗျတွဲနိုင်ပါဗျတွဲနိုင်ပါလို့ပေါက်တာလေဆိုတော့ဒီကသူကပေါက်နေကြတယ်ကျော်နေတယ်အိုးဟုတ်နိုင်ဖြစ်သွားပါပြီဗျဟုတ်နိုင်ပါအောင်လေးထိုင်လားလာပါเนี่ยเอ้ยมาแล้วมาแล้วจ้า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 วဟုတ်နိုင်ပါဗျာရာယူပါဟေးဟာလာကိုကိုကောက်ရရကျွန်တော်ပြန်ဖြည့်ပေးလိုက်မယ်နော်ကျွန်တော်မသိဘူးဗျာနော်အဲ့ဒါကြောင့်တကယ်ဝိုးစားဖြစ်ကျွန်တော်ပြန်ဖြည့်ပေးလိုက်ပါနော်ရာယူပါဟေးဟောပါဦးတချို့ကတကယ်ပါသွားတဲ့လူကကျွန်တော်ကိုလာပြီးဖုန်းဆက်ပြီးပြောလို့ပါနော်အားကြောင့်ပါဗျာတကယ်ဝိုးစားဖြစ်တဲ့လူတွေခားမှာဆိုတော့ကျွန်တော်ပြောပြတာ။ဟေးဟေးဟေးကောင်းပါလားနော်ပြီပါပြီ။ကဲအခုဆိုရင်တော့ white 9ဖြစ်သွားပါပြီ။ဟုတ်ကူခဏလိုက်မဟုတ်ဘူး။ဘူခိုင်းလို့ပါခါကညီကိုရဒါခြေပွဲပါညီနော်ခြေပွဲဖြစ်တဲ့ခါကျတော့သူလဲသူကြိုက်တာနဲ့ခတ်တာပါကျွန်တော်တို့ကတော့ပြောလို့မရဘူးနော်ဒါပြိုင်ပွဲမှုပါပဲခြေပွဲပါခြေပွဲကိုခြေပွဲအမြင်လေးနဲ့ပဲမြင်မှာနော်ကျေးဇူးတင်ပါတယ်ညီကိုနော်ညီကိုအစင်မပြေဘူးဆိုရင်တကယ်ချင်းချင်းလုံးခတ်တဲ့ပွဲကြမှာမကြည့်ပါနော်ညီကနော်ဟေးကောက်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 ဟေးဟေးဟေးဒီများသမားကလည်းတကယ်ကိုသူ့ရဲ့အနိုင်မဲ့ရရှိကိုတဲတန်ချိုးတာလာကြနော်ဆားပြီးမပမရဘူးလေဟုတ်ပါတော့ဆားပြီးပေါ့မှာမှတ်ရအောင်ဘာနိုင်ပါဗျပြင်းများပြင်းများခတ်ပါလားဒါသူတို့တဲ့ပါပဲခတ်လို့ရအောင်
ပြီးဘူးမပြီးဘူးနိုင်ပွိုင်ပါနိုင်ပွိုင်ပါပေါ့ပါတယ်နော်ပြင်းများမိသွားရင်တော့ဆယ်ဖို့တော့မရှိဘူးဗျာနော်သူကတော့တကယ်သူ့ရဲ့ခံချက်ပြတဲ့ချင်းမှာဗျအားထက်အားရရမှာဘွိုင်းနိုင်ပါဗျာโอ้ยကဲဒီဆိုရင်တော့နိုင်မော်ကြည့်ရတဲ့ပိုက်ကြိုချင်းဝါသာချင်းယူကြရအောင်အခုဆိုရင်တော့ပြင်းများနဲ့ဥတည်ပွဲမှာတော့ကျွန်တော်ပြင်းများကပဲနိုင်သွားပါတယ်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ဗျာ